အခုဆက်ပြီးတရင်ဆောင်မတဘုတ်ကိုထုတ်လွှင့်ပေးပါပါနိုင်ငံသားတွေနဲ့ပြည်ရွှင်ခီးသွာဧည့်တွေလေလံနိုင်မှုအတွက်မန္တလေးတိုင်းဒေသကြီးအစိုးရရဲ့ခွင့်ပြုချက်နဲ့တောင်တမန်ကျွော်ကမြေဧက40ဂျော့ကိုအပန်းဖြေစခန်းတည်ဆောက်သွားမယ်လို့သိရပါဗါရိဖေတရင်နောက်ကိုကျော်သူကတင်ပြထားပါရှင်မန္တလေးမြို့ကဥပိန်တရာလို့လူသိများတဲ့တောင်တမန်အင်းထဲမှာတည်ဆောက်ထားတဲ့တောင်တမန်တရာဟာနေစဉ်နိုင်ငံသားခီးတွေတွေလာရောက်လေလံကြတဲ့ ရှ çünkü, Empire, month, ိဟောင်းတည်သားတราชီကြီးဖြစ်ပါတယ်အဲ့ဒီတောင်တမန်တราชီတောင်ပတ်ပေ1900กว่าမှာတောင်တမန်တစ်စာကုမ္ပဏီကအပန်းဖြေစခန်းတစ်ခုကိုတည်ဆောက်နေတာဖြစ်ပါတယ်အပန်းဖြေစခန်းကိုအမရပူရခေတ်သယုတ်တန်းရှိဟောင်းသယုတ်ကိုပြန်လည်တူးဆွတဲ့အဆောက်အဦတွေနဲ့နားနေဟိုတယ်တွေကိုပါတည်ဆောက်သွားมาဖြစ်တယ်လို့သိရပါတယ်အမရပူရကိုရောက်တဲ့အခါမှာကျွန်တော်တို့တောင်တမန်အင်းနဲ့ဥပိန်တရာဆိုတာတော့ ခီးသွားတဲ့အတိုင်းဧည့်တဲ့အတိုင်းယောက်ျားတဲ့နေရာတနေရာဖြစ်တယ်အထူးသဖြင့်ပိုးရဲတွေကိုလေလံခြင်းနဲ့ခြည်ရဲပိုးရဲတွေလေလံခြင်းနဲ့ဆိုရင်ကျွန်တော်တို့ရက်ကန်းเจ้าနေရှိမယ်နောက်ပိုးရဲတိုက်တွေကိုသွားပြီးလေလံရတယ်တနေရာစီခွဲပြီးတော့မှသွားပြီးလေလံရနေထားမှာရှိကျွန်တော်တို့ကအခုအမရပူရခင်းမှာ bari ထုံးကားခဲ့လေ bari အဓိကအားဖြင့်ရှိခဲ့တဲ့လေဆိုတော့ကျွန်တော်တို့ကအဓိကတက်ခဲ့သားတယ်အဲ့တော့ကျွန်တော်တို့အခုဒီနေရာမှာ bari ကိုဦးစားပေးပြီးတော့မှပြမယ်လေဆိုရင်မြမယူးရရင်ကျေးမှု ပကေဘေကာလာလဲလို့ပြောရင်ကျွန်တော်တို့ဒီအမရပူရခေကာလမှာထွန်းကားခဲ့တဲ့ကျွန်တော်တို့လူနေမှုစနစ်ပုံစံနောက်ကျွန်တော်တို့ဒီ bari ကိုအခြေခံပြီးတော့မှဈေးလက်ဒေတာမှာတုံးတယ်လဲဆိုတော့ကျွန်တော်ဈေးလက်သရုပ်နောက်ဒီသဘာဝအရာပေါက်နေတဲ့ကျွန်တော်ထမ်းပင်ထမ်းလက်တွေကိုဘလို့အသုံးဝင်အောင်လုပ်မယ်ဆိုတဲ့သရုပ်ဒါကိုကျွန်တော်တို့အတိအကျ target ထားပြီးတော့မှဒီနေရာလေးကိုရွေးချယ်လိုက်ခြင်းဖြစ်ပါတယ်အဲ့ဒီစီမံကိန်းကိုတောင်းတမှန်ဈေးရွာက ဒေသခံတောင်သူတွေရဲ့စိုက်ပျိုးလို့မရတော့တဲ့မြေတွေကိုဝယ်ယူပြီးမန်လေးတိုင်းဒေသကြီးအစိုးရရဲ့ခွင့်ပြုချက်နဲ့ဆောက်လုပ်တာဖြစ်ပါတယ်။ဟိုအုတ်ခုံကနေပြီးတော့ဟိုတောင်ထိပ်ဝဲထားတာကအဲ့ဒီဝဲလို့တရုတ်ကဟိုကဝဲထားပြီးသူကဒီမှာဟိုတယ်ဆောက်မယ်လို့ပြောတာပဲ။ငရင်ကျော်တာမှသူကရှားနေဟိုမှာဟိုမှာရှားနေဟိုမှာရှိတယ်။ပြေလေလောက်အောင်လှုပ်သမားတွေလည်းအများကြီးပဲရှိတယ်ဟိုမှာလည်းမြေတူးနေကြတယ်။အဲ့ဒီဟိုတယ်ဆောက်မယ်လို့သတင်းကြတယ်။ဒါလဲနေပဲဒီရှင်တွေကလဲနေပဲအကုန်လုံးနေတွေပဲ။ ဒီရေတွေလည်းရောင်မြားတယ်ရေတွေလည်းဝဲထလာအဲဒီကဒေတာကံတွေဟာတောင်းတမန်တရားကိုမှုပြီးလာရောက်တဲ့ဧည့်သည်တွေကိုဈေးရောင်းချတာတွေရှိသလိုအင်းတွေက ng ားတွေကိုဖမ်းပြီးစီးပွားရှာကြတာလည်းရှိသလိုစိုက်ပျိုးမွေးမြူရေးလုပ်ငန်းကြသူတွေလည်းရှိပါတယ်အရင်တုန်းကတော့အင်းတွေမှာစိုက်ပျိုးရေးလုပ်ငန်းတွေလုပ်ကင်ခဲ့ကြပေမဲ့လည်းခုချိန်မှာတော့အင်းကြီးပျက်စီးတာကြောင့်စိုက်ပျိုးမြေတွေလည်းပျက်စီးနေတဲ့အတွက်စိုက်ပျိုးရေးအစား bê ငန်းတွေကိုသာ အင်းထဲမှာမွေးမြူနေကြပါတယ်အဲဒီတောင်တမန်အင်းကိုအပြည့်ပြည့်ပြီးအပိုင်းပြေစခန်းတွေလောက်ကင်ကြမှာဆိုပေမဲ့အင်းကိုထိမ့်သိမ်းစောင့်ရှောက်မှုအားနေတဲ့အတွက်အင်းရေပြင်ညဉ့်ညမ်းမှုတွေဖြစ်ပေါ်နေပါတယ်ခမ